အားလုံးပဲမင်္ဂလာပါကျမတို့ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုကတော့ Facebook မှာဇက်ကားကိုဘယ်လိုမျိုး edit လုပ်ပြီးတင်ရတာလဲဆိုတဲ့အကြောင်းနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ် Facebook မှာလည်း YouTube လိုမျိုးပေါ့နော်ပတ်စံကိုအလွယ်တကူရှာလို့ရပါတယ်ဒါပေမဲ့သမီးတို့ကတော့အချိန်ကိုပေးရမှာဖြစ်ပါတယ် Facebook နဲ့ YouTube မှာဆိုရင်သမီးတို့မှာဆိုရင် Facebook မှာပို့ပြီးအားစိုက်ပြီးလုပ်ပေးမယ်ဆိုရင် Facebook မှာ monetize ဖြစ်တာလည်းအများမြန်နဲ့ပြီးရင်လောက်ရတာလည်း Facebook YouTube လောက်မခက်ပါဘူးအဲ့ဒါကြောင့်မလို့ဒီနေ့သမီး Facebook အကြောင်းနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့ဒီအတွက်သမီးတို့မှာဘာအတိကလိုအပ်လဲဆိုရင်သမီးတို့မှာကိုတင်မဲ့ Facebook page ကိုထောင်ရမှာဖြစ်ပါတယ် Facebook page ကိုဘယ်လိုမျိုးထောင်ရတာလဲဆိုရင်မသိတဲ့လူများအတွက်ဆိုရင်သမီးတို့ရဲ့ channel မှာဝင်ပြီးကြတော့ကြည့်နိုင်ပါတယ်မဟုတ်ရင်လည်းသမီး comment box မှာပေးထားပါမယ် Facebook page ကိုဘယ်လိုမျိုးအတိအကျထောင်ရတာလဲဗီဒီယိုလုပ်ပြီးသားပါပြီအဲ့ဒီဗီဒီယိုကိုလည်းအောက်မှာ comment box မှာပေးထားပါမယ်ဝင်ရောက်ပြီးကြည့်ရှုနိုင်ပါတယ်အဲ့ဒီအတွက်သမီးတို့အရင်ဆုံး Facebook မှာတွားပြီးကြည့်ပါမယ်အခုပဲဗီဒီယိုပေါ့နော်သမီးတို့တက်မှာလဲဆိုတာကိုသမီးတို့ YouTube မဟုတ်ရင် Facebook မှာသမီးတို့တွားပြီးရှာနိုင်ပါတယ်โอเคအဲ့လိုဆိုသမီးတို့ YouTube ထဲဝင်လိုက်မယ်ပြီးရင်ဒီ search bar မှာပေါ့နော်သမီးတို့ဘာအကြောင်းနဲ့လိုက်ရှာချင်တော့အဲ့ဒီအကြောင်းကိုဒီမှာရေးပေးလို့ရပါတယ်သမီးကတော့အခုအမုန်းစုပြီးရေးလိုက်ပါမယ်အဲ့လိုတင်လိုက်ရေးလိုက်မယ်ဆိုရင်ဒီမှာပေါ့နော်သူ့မှာအများကြီးကြားလာပါတယ်ပြီးရင်ကိုပဲတစ်ခုအဆင်ပြေတော့အဲ့တစ်ခုရွေးချက်လို့ရပါတယ်ဒီဗီဒီယိုဆိုရင်တွေ့ရတဲ့အတိုင်းမှာပဲ2နိုင်လောက်ရှိတယ်အဲ့လိုဆိုရင်သမီးတို့အဲ့ဗီဒီယိုကို download လုပ်လိုက်ပါမယ်သမီးတို့အခု download လုပ်ထားတဲ့ဗီဒီယိုကတော့2နိုင်စာရှိပါတယ်သမီးတို့ဒီ2နိုင်စာကိုတစ်ခါတည်း page မှာတင်ရမှာမဟုတ်ပါဘူးသမီးတို့အဲ့2နိုင်စာကို7 minute စာတစ်ပိုက်လုပ်မယ်နောက်7 minute စာတစ်ပိုက်လုပ်ပြီးကြတော့အဲ့လိုမျိုးသမီးတို့ share ပေးထားရမှာဖြစ်ပါတယ် Facebook page မှာပေါ့နော်အဲ့လိုဆိုရင်သမီးတို့မှာနေ့တိုင်းတပုတ် Facebook page မှာတင်ရမှာဖြစ်ပါတယ်အဲ့ဒါမှသမီးတို့ရဲ့ page ကလုံးဝနေ့တိုင်းလုပ်ပြီးနေတဲ့အတိုင်းဖြစ်သွားမှာဖြစ်ပါတယ်အဲ့ဒီအတွက်သမီးတို့မှာဆိုရင်ဗီဒီယိုကို edit နည်းနည်းပါးလုပ်တတ်ရမယ်ပြီးရင်သမီးတို့မှာဆိုရင် title မှာပေါ့နော်နည်းနည်းလေးသူများဝင်ကြည့်အောင်ဖြစ်တဲ့ဟာလေးအဲ့လိုမျိုးရေးပေးရမှာဖြစ်ပါတယ်ဒီမှာကျတော့သမီးတို့ဒီနှစ်ချက်ပဲအဓိကလိုအပ်တာပါโอเคသမီးဗီဒီယိုကတော့ download ဖြစ်ပါပြီအဲ့လိုဆိုရင်သမီးတို့ဗီဒီယိုကို edit လုပ်ဖို့ပေါ့နော်ဘယ် app ကိုအဆင်ပြေတော့အဲ့ဒီ app ကိုသမီးတို့သုံးလို့ရပါတယ်အခုကတော့သမီး TechPantha ကိုပဲသမီးသုံးပြီးတော့မှာဖြစ်ပါတယ်โอเค TechPantha ထက်သမီးဝင်လိုက်ပါပြီပြီးရင်ဒီမှာ create ဆိုတာလေးရှိတယ်ပြီးရင်ဒီမှာ create new ကိုယူလိုက်ပါမယ်ပြီးရင်ဒါသမီးတို့ Facebook မှာတင်မှာဖြစ်တဲ့အတွက်ပေါ့နော်ဒီ9.0ဆိုတဲ့ဟာပေါ့နော်ဒီ TikTok ဆိုပြီးထားတဲ့ဟာကိုရွေးရမှာဖြစ်ပါတယ်ပြီးရင် create ဆိုတာကိုနှိပ်ပြလိုက်ပါပြီးရင်ဒီမှာ allow ပေးလိုက်ပါဒီမှာပဲသမီးခဏတော့ download လုပ်ထားတဲ့ဗီဒီယိုကလာပါပြီပြီးရင်ဒီအရှိမဆိုရင်ဒီလိုမျိုးစာတန်းထိုးရှိပါတယ်သမီးတို့ကဒီစာတန်းထိုးကိုမယူမှာဖြစ်တဲ့အတွက်စာတန်းထိုးကိုသမီးတို့ဖြတ်ပါမယ်ဒီနားကနေစပြီးသမီးအရှိအပိုင်းကိုအားလုံးဖြတ်လိုက်ပါမယ်ဒီမှာဖြတ်တဲ့ဟာရှိတယ်အဲ့ဒါကိုသုံးနိုင်ပါတယ်โอเคသမီးတို့ဖွင့်ကြည့်မယ်နော်ချစ်တက်နဲ့ပြီးတဲ့အားရတဲ့လို့ရှိမှာဒီမှာသမီးတို့ဗီဒီယိုကြတော့ဒီလိုဖြစ်ပါတယ်ပြီးရင်သမီးတို့ကဒါ2နိုင်စာရှိတယ်သမီးတို့က2နိုင်စာယူမှာမဟုတ်ပါဘူးသမီးတို့ကတပိုက်ဆိုပြီးကြတော့2နိုင်စာရှိရင်သမီးတို့ကဖြစ်နိုင်ရင်အပိုက်15ပိုက်ပေါ့နော်အဲ့လိုမျိုးအပိုင်းလေး15ပိုင်းကိုထည့်ပေးရမှာဖြစ်ပါတယ်အဲ့ဒီအတွက်သမီးကတော့ဒါမိနစ်5မိနစ်စာပဲယူလိုက်ပါမယ်โอเคသမီးကတော့ဒီလို5မိနစ်စာပဲယူလိုက်ပါတယ်ပြီးရင်ဒီမှာသမီးတို့ဘယ်လိုမျိုး edit လုပ်ပြရမှာလဲဆိုတာကိုသမီးစပြပါမယ်ဒီမှာသမီးတို့ဖွင့်ကြည့်ရအောင်အားလုံးချစ်တက်နဲ့ပြီးတဲ့အားရတဲ့လို့ရှိမှာဒီမှာပါနော်သူအဲ့လိုချစ်တက်နဲ့ဆိုတာလေးရှိပါတယ်အဲ့လိုဆိုရင်ဒီမှာသမီးတို့ကအချစ်ပေါ့နော်ဒီလိုမျိုးပုံစံနဲ့ထည့်ပြလို့ရပါတယ်ဒီမှာတွားပြီးဒီမှာ tag ဆိုတဲ့ဟာကိုနှိပ်ပြလိုက်ပါပြီးရင်ဒီမှာသမီးတို့ပေါ့နော်ဒီမှာသမီးတို့ဒီလိုမျိုးပုံစံနဲ့ထည့်ပြလိုက်ပါသူဘယ်အချိန်မှာပြောတော့အဲ့ဒီအချိန်မှာသမီးတို့ဗီဒီယိုကို edit လုပ်ပြရမှာဖြစ်ပါတယ်အားလုံးဒီမှာပါသူကဒီအချိန်မှာပြောရဲဆိုရင်သမီးတို့ဒီအချိန်မှာလာပြီးကြတော့ဒီမှာ edit ထည့်ပြရမှာဖြစ်ပါတယ်အဲ့လိုဆိုရင်လုံးဝအဲ့ဗီဒီယိုကိုသမီးတို့ copy လုပ်ပြီးထည့်ထားတဲ့အတိုင်းပဲဖြစ်တော့ပါဘူးဒါသမီးတို့နည်းနည်းပါ edit လုပ်တာဖြစ်သွားပါပြီ okay let's ကြည့်ရအောင်ဘယ်လိုမျိုးပုံစံဖြစ်တုံးဆိုတာကိုအားလုံးချစ်တက်နဲ့ပြီးတဲ့အားရတဲ့လို့ရှိမှာအဲ့လိုမျိုးပုံစံဖြစ်ပြီးအဲ့လိုဆိုရင်သမီးတို့
ပြီးရင်နောက်အနောက်မှာဗာပြောထားတော့အဲ့ဒါကိုသမီးတို့တစ်ချက်ကြည့်ရအောင် ချစ်သက်သက်နဲ့ပြီးရဲ့ငါရဲ့လူလို့ရှင်မောင်နင်းရဲ့အချစ်တွေငါ့ကိုဆက်တတ်စေရမယ် ဒီမှာဆိုရင်သူတို့ကနှလုံးကွဲတဲ့ပုံစံတော့ဗောနော်အဲ့လိုမျိုးစကားပြောထားပါတယ်အဲ့လိုဆိုရင်ဒီမှာသမီးတို့နည်းနည်းငိုနေတဲ့ပုံစံထည့်ပေးလိုက်ပါမယ်အဲ့လိုဆိုရင်ဒီမှာသမီးတို့ငိုနေတဲ့ sticker လေးဗောနော်အဲ့လိုမျိုးပုံစံနဲ့ထည့်ပေးလို့ရပါတယ်ပြီးရင်ဒီမှာ okay ဆိုပြီးနှိပ်ပေးလိုက်ပါပြီးရင်ဒါကိုသမီးတို့ဒီလိုမျိုးပုံစံနဲ့ဗောနော်ဒီပြီးမှာနည်းနည်းပါး edit လုပ်ပေးရမှာဖြစ်ပါတယ်အဲ့ဒီအတွက်ဒီလိုမျိုးဗီဒီယိုအတွက်ပေါ့နော် edit ကတော့လုပ်တတ်မှရပါတယ်ဘာလို့လဲဆိုရင်သမီးတို့ copy video copy ယူထားတာဖြစ်တဲ့အတွက်သမီးတို့မှာ copyright မမိအောင်လို့သမီးတို့ကနည်းနည်းပါး edit လုပ်ပေးရပါတယ်ပြီးပြီဆိုရင်သမီးတို့ပေါ့နော်ဒီငိုနေတာဟာပေါ့နော် sticker ကိုသမီးတို့က animation နဲ့လာရှင်ဒီမှာ in animation ဆိုတာလေးရှိတယ်အဲ့ဒါကိုတစ်ချက်နှိပ်ပြီးကြတော့သမီးတို့ဘယ်လိုမျိုးပုံစံနဲ့လိုချင်အောင်အဲ့လိုမျိုးပုံစံကိုဒီမှာရွေးချယ်လို့ရပါတယ်ဒီအရာတစ်ခုလည်းသမီး animation ထည့်ပေးလိုက်ပါမယ်အဲ့လိုမျိုးနည်းနည်းပါးထည့်ပေးရပါတယ်ပြီးရင်သမီးတို့စာသားလေးလည်းရေးပေးရမှာဖြစ်ပါတယ်သမီးစာသားရေးတာကိုပြပေးပါမယ်အဲ့ကိုချစ်စိတ်တိတ်လိုက်တော့ဒီမှာသမီးတို့မှာတီလိုက်တော့လို့ပြောပါတယ်အဲ့ဒီအချိန်ကျတော့သမီးတို့လုံးဝကိုစိတ်ညစ်နေတဲ့ပုံစံပါနော်အဲ့လိုမျိုးပုံစံကိုသမီးတို့ထည့်ပေးရမှာဖြစ်ပါတယ်မရင်လည်းဒီလိုမျိုးပုံစံနဲ့ပါနော်လုံးဝအံ့ဩသွားတဲ့ပုံစံပါနော်အဲ့လိုမျိုးပုံစံနဲ့ထည့်ပေးလို့ရပါတယ်ဒါကတော့သမီးဥပမာအနေနဲ့ပြသွားတာဖြစ်ပါတယ်ဘယ်လိုမျိုး edit လုပ်ပေးရလဲဆိုတဲ့အကြောင်းနဲ့ပြပေးသွားတာပါโอเคအဲ့လောက်ပြီးပြီဆိုရင်သမီးတို့နောက်တစ်ခုအချက်ကဘာလို့လဲဆိုရင်သမီးတို့အတန်ပေါ့နော် background အတန်လည်းထည့်ပေးရမှာဖြစ်ပါတယ် background အတန်ထည့်တဲ့အချိန်ကျတော့သမီးတို့အတန် background အတန်အလုံးမှာအတန်မရှိအောင်ပေါ့နော်နည်းနည်းလေးပဲအတန်လုပ်ပေးရမှာဖြစ်ပါတယ်အဲ့ဒီအတွက် background အတန်ထည့်ဖို့ဆိုရင်လည်းဒီပြီးမှာပေါ့နော် box လေးရှိတယ်အဲ့ဒါကိုနှိပ်ပေးလိုက်ပါပြီးရင်ဒီမှာပေါ့နော်အများကြီးရှိပါတယ်ကိုကြိုက်တဲ့ဟာကိုရွေးချယ်လို့ရပါတယ် There are only two ways. 1. ဒီမှာတမီတစ်ခုเนาะတမီမှာရှိတဲ့ဟာကိုတမီထည့်လိုက်ပါတယ်ပြီးရင်ဒီအတန်ကိုတမီကနည်းနည်းလေးအတန်တိုးမှဖြစ်ပါတယ်နင်း အဲ့လိုမျိုးပေါ့เนาะဒီမှာတမီပြပေးသွားပါမယ်ဘယ်လိုမျိုးပုံစံကိုတမီပြောချင်တာလဲဆိုတာကိုbackground အတန်ထည့်ပြီးဆိုရင်တမီတို့ဒီမူရင်အတန်ကိုလည်းတမီတို့ပြောင်းလို့ရပါတယ်အဲ့ဒီအတွက်ဒီမူရင်ပုံနှိပ်ပြီးပါပြီးနည်းနည်းအောက်ချလိုက်ပါဒီမှာပါနော်တမီ box လေးနဲ့ပြထားတဲ့နေရာကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီမှာနားထောင်လို့ရပါတယ်ချစ်တဲ့နဲ့ဒီချိုင်လို့ရှိမောချစ်တဲ့နဲ့ဒီချိုင်ချစ်တဲ့နဲ့ဒီချိုင်လို့ရှိမောလုံလုံးလေးလောင်ကြောလို့နင်းရဲ့ချစ်တွေငါ့ကိုဆက်တာစီဒီမှာပါခဏရပုံစံနဲ့ဒီဗီဒီယိုကတော့မတူတော့ပါဘူးအတန်လည်းလုံးဝကွာသွားပါပြီအဲ့လိုမျိုးပြီးပြီဆိုရင်ဒီမှာအပေါ်မှာပါနော် export လုပ်တဲ့နေရာရှိတယ် export ကိုလုပ်ပြီးလိုက်ပါပြီးရင်ဒီမှာ save as video ဆိုတာလေးရှိတယ်အဲ့ဒါကိုနှိပ်ပေးလိုက်ပါဒီလိုမျိုးဗီဒီယိုလုပ်ပြီးကြတော့ Facebook မှာငွေရှာချင်နေဆိုရင်အများဆုံးကတော့9မိနစ်မဟုတ်ရင်10မိနစ်စာလုပ်ပြီးတင်ပါတယ်ပြီးရင်နေ့တိုင်းကိုတစ်ရက်ကိုတစ်ပုတ်လောက်တင်ပေးပါပြီးရင်ဒါကိုအဆက်မပြတ်ပေါ့နော်2လ3လအထိလုပ်ပြီးလိုက်မယ်ဆိုရင်သူတို့ page ကတော့နေ့တိုင်းလို့ပေါ့နော်အဲ့လိုမျိုးသူများလေးဝင်ကြည့်မယ် follower လေးလည်းဖြစ်သွားမှာဖြစ်တဲ့အတွက်သူတို့မှာ page က monetize ဖြစ်သွားမှာဖြစ်ပါတယ် okay သူတို့ဗီဒီယိုကတော့ဖြစ်ပါပြီအခု Facebook page မှာဘယ်လိုမျိုးတွားပြီးတင်ရမှာလဲဆိုတဲ့အကြောင်းနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့ဒီအတွက်သူတို့မှာဆိုရင် Play Store ထဲတစ်ခေါက်ပြန်ဝင်ရမှာဖြစ်ပါတယ် Play Store ထဲဝင်လိုက်ပါပြီးရင်ဒီအပေါ်မှာဒီဒုတိယတစ်ခု app ကိုပေါ့နော်သူတို့ install လုပ်ပြီးရမှာဖြစ်ပါတယ်အဲ့လိုဆိုသူအမြန်ဆုံး install လုပ်လိုက်ပါမယ် okay တမီးရဲ့ပေါ့နော် page ကတမီးရဲ့ app ကတော့ install ဖြစ်သွားပါပြီအဲ့လိုဆိုအဲ့ထဲဝင်လိုက်မယ်
ပြီးရင်ဒီမှာတမီတို့ login လေးလုပ်ပြရပါတယ်တမီတို့မှာပေါ့နော် page ကို login လုပ်ပြလိုက်ပါဖွင့်လိုက်မယ်ဆိုရင်တမီတို့အဲဒီ app ကိုဖွင့်လိုက်မယ်ဆိုရင်တမီတို့ဖွင့်ထားတဲ့ page ကိုဒီမှာ login လုပ်ပြရမှာဖြစ်ပါတယ်ပြီးရင်ဒီအပေါ်မှာပေါ့နော် current ပုံစံလေးရှိတယ်အဲ့ဒါကိုနှိပ်ပေးပါပြီးဒီမှာ reel ရဲ့ video ရဲ့ photo ရဲ့ live ရဲ့အများကြီးရှိပါတယ်တမီတို့အခု video တင်မှာဖြစ်တဲ့အတွက် video ကိုနှိပ်ပေးလိုက်ပါပြီးရင်တမီတို့ခဏခဏ download လုပ်ထားတဲ့ video ကိုထည့်ပေးပါဒီမှာတမီတို့ video ထည့်ပြီးဆိုရင်ဒီမှာ video title မှာပေါ့နော်သူများဝင်အောင်ဖြစ်အဲ့လိုမျိုးပေါ့နော်သူများ title လို့ဖက်လိုက်တာနဲ့ပေါ့နော်အိုးကြည့်အောင်ဗာများလဲအဲ့လိုမျိုးဖြစ်တဲ့ဟာကိုတမီတို့ထည့်ပေးရမှာဖြစ်ပါတယ်အဲ့လိုဆိုရင်ဒီမှာတမီအမြန်ဆုံးတစ်ခုခုရေးလိုက်ပါမယ်ဒီမှာပါတမီကတော့ title ဖြစ်ပါပြီပြီးရင်ဒီဒုတိယတစ်ခုမှလည်းတမီတို့မှာဒီမှာတမီတို့ဒုတိယတစ်ခုမှလည်းတမီတို့ရေးပြရမှာဖြစ်ပါတယ်တမီတို့ YouTube မှာရေးတဲ့အတိုင်းရေးပြလို့လည်းရတယ်မဟုတ်ရင်လည်းဒီမှာ hashtag လေးသုံးပေးတင်ပါတယ်ဗီဒီယိုမှာပေါ့နော် Facebook page မှာတခုခုဗီဒီယိုတင်တော့မယ်ဆိုရင်တမီတို့မှာအဓိကထားပြီး hashtag ကိုအဓိကသုံးပေးရပါတယ်ဒီမှာတမီတို့ hashtag ကိုသုံးနိုင်တယ်ပြီးရင်တမီတို့ဘာအကြောင်းနဲ့ရေးချင်တော့တခုခုပေါ့နော်အဲ့လိုမျိုးရေးပြီးကြတော့ done ဆိုတာကိုနှိပ်ပေးလို့ရပါတယ်ပြီးရင်ဒီမှာတမီတို့ thumbnail ကိုလည်းအလွယ်တကူရွေးချက်လို့ရပါတယ်ပြီးရင် next ဆိုတာကိုနှိပ်ပေးလိုက်ပါပြီးရင်ဒီမှာပေါ်ပါတယ်အခုတင်မှာလားနောက်ရမှတင်မှာလား shadow ပေးမှာလားဆိုပြီးကြတော့ပေါ်ပါတယ်တမီတို့အခုတင်မယ်ဆိုရင်အပေါ်ဆုံးမှာပေါ့နော်နောက်ရမှတင်မယ်ဆိုရင်ဒုတိယတစ်ခုမဟုတ်ရင်လည်းတမီတို့ save ပဲလုပ်ထားမယ်ဆိုရင်အောက်ဆုံးတစ်ခုကိုရွေးချက်လို့ရပါတယ်ပြီးရင်ဒီဗီဒီယိုကတော့တမီတို့ရဲ့မပေါ်နော် page မှာတင်သွားမှာဖြစ်ပါတယ်ဒီလိုမျိုးဗီဒီယိုကိုပဲတမီတို့နေ့တိုင်းတင်သွားမယ်ဆိုရင်တမီတို့ page က follower လေးများပြီးကြတော့ percent တွေလည်းဝင်လာမှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးတာကတော့ Facebook page မှာပေါ့နော်ဗီဒီယိုကိုဘယ်လိုမျိုးတင်ရတာလဲဘယ်လိုမျိုး edit လုပ်ရတာလဲဆိုတဲ့အကြောင်းနဲ့နည်းနည်းပပတင်ဆက်ပေးသွားတာဖြစ်ပါတယ်နားမလည်တဲ့နေရာရှင်းလဲ comment box မှာဟရင် Telegram group မှာလာရောက်မြင်မြန်နိုင်ပါတယ်ပြီးဆုံးကြည့်ပေးတဲ့လူချင်းများအားလုံးကိုလည်းအထူးပင်ကျေးဇူးတင်ပါတယ်